အားလုံးပဲမင်္ဂလာပါဒီနေ့ကတော့ lesson 1ကိုစပါပြီဒီ lesson 1မှာတော့ essay ကိုဘယ်လိုစတင်ဖွင့်ရမလဲနောက်ပြီးတော့ essay ရဲ့အခေါ်အဝေါ်တွေကဘယ်လိုလဲဆိုတော့ကိုရှင်းပြပေးပါမယ်နံပါတ်1ကျွန်တော်တို့ essay program ကိုဘယ်ကဖွင့်မလဲဘယ်လိုဖွင့်ရမလဲဆိုတော့အရင်ဆုံးပြောပြပေးပါမယ်ကျွန်တော်စမှာ Microsoft ကိုထည့်ထားဖို့လိုပါတယ် Microsoft ထည့်ထားပြီဆိုလို့ရှိရင်ဘယ်ကဖွင့်မလဲဆိုတော့ကျွန်တော်ဒီ step menu လေးထဲကိုဒီကောင်လေးကိုထောင်းနိုင်လိုက်ပါအဲ့ဒီကနေပြီးတော့ဒီ list ထဲမှာကျွန်တော် Microsoft ဆိုတဲ့နေရာကိုတွားလိုက်ပါ Microsoft ရှိပါတယ် Microsoft Office ပေါ့ Microsoft Office တွေကဒီမှာပါ Microsoft Excel 2010ဖြစ်ကို setting မှာရှိတဲ့ Excel ကိုဒီကနေပြီးဖွင့်လို့ရပါတယ်ဒါကိုတစ်ချက်နဲ့လည်းနေပွင့်ပါတယ်တော့မဟုတ်ဘူးねဒီကောင်ကိုကျွန်တော်ဒီ desktop မှာတင်ထားခြင်းဆိုတော့ဒီကောင်မှာဖိထားပြီးတော့ဒီလိုဆွဲပြီးတော့တင်ထားရင်လည်းရပါတယ်ဒါဆိုလို့ရှိရင်တော့နောက်တစ်ခါဖွင့်တဲ့အခါမှာဒီတိုင်းနေသွားနေကြမလို့ဘူးねဒီကနေပြီးတော့ကိုဖွင့်လို့ရနိုင်ပါတယ်တော့မဟုတ်ဘူးねကျွန်တော်တို့ကဒီ Excel ကို Excel program လေးကိုကျွန်တော်ဒီဘားထဲမှာတင်ထားလိုက်ရင်လည်းကျွန်တော်ကတင်ထားပြီးသားရှိနေတဲ့ကြောင့်တင်လို့မရတာပါဒီတိုင်းတင်ထားရင်လည်းကျွန်တော်နောက်ခါဖွင့်ရခါကြရင်လည်းအလွယ်တကူဖွင့်လို့ရနိုင်ပါတယ်နောက်တစ်ချက်ကတော့ကျွန်တော်တို့ Excel ကိုဖွင့်တဲ့အခါမှာဒီ search button လေးကနေပြီးတော့ကျွန်တော်ရှာပြီးတော့ဖွင့်နိုင်ပါတယ်ဒါကိုတစ်ချက်နှက်လိုက်ပါမယ်ပြီးတဲ့အခါဒီ type နေရာထဲမှာကျွန်တော်ကဒီ ex ရိုက်လိုက်တာနဲ့ဒီမှာ Microsoft Excel ဆိုပြီးတော့ရှိပါတယ်ဒါကိုပြီးဖွင့်လိုက်ရင်ကျွန်တော်တို့ကဒါဖွင့်ပါတယ်ဒီအနေထားမျိုးဖွင့်လာပြီဆိုတော့ကျွန်တော်တို့ Excel သုံးဖို့အတွက်အဆန်းသန်းဖြစ်နေပါပြီဒီခါကျွန်တော်ဒီထက်မှာပါတဲ့အခေါ်အဝေါ်လေးတွေကိုအရင်ဆုံးကျွန်တော်တို့လေ့လာကြည့်အောင်ဗျာဒီထက်ကကြတော့ဒါ toolbar ပေါ့ဒီ toolbar ကြတော့ Excel မှာပါတဲ့အသုံးဝင်တဲ့ tool တွေကိုကျွန်တော်တို့ဒီထက်မှာဒီအပေါ်ထဲမလေးမှာသတ်မှတ်ထားသောအဖြစ်ကျွန်တော်တို့သုံးတဲ့အခါမှာအလွယ်တကူခေါ်ယူလို့သုံးလို့ရအောင်လေဒီမှာဒီနေရာမှာထားတာပါဒါအသုံးပြုနေကိုလည်းရှင်းကြရင်ကျွန်တော်ပြောပြဖို့ရှိပါသေးတယ်အောက်ကကြတော့ event မှာ event ကြတော့ကျွန်တော်ဒီ file နဲ့ပါမယ် home နဲ့ insert နဲ့ pad layout နဲ့ formula နဲ့ data နဲ့ review view တော့ပေါ့စရှိတဲ့အပြင် exit ခုရဲ့အဓိက main point နေရာကလှုပ်ရှားရမယ်ဒီကောင်းနေပေါ့ဒါကြတော့ဆိုတော့ menu လို့လည်းခေါ်ကြတယ်လို့နောက်ပြီး tag လို့လည်းနောက်တစ်ခုကကြတော့ကျွန်တော်တို့ဒီပုံမှာပေါ့ဒါကတော့ခုက Vault2 ဆိုပြီးပြထားတယ်ဒါဒီစပင်းနာတစ်ခုလုံးကြီးကျွန်တော်ကဇောက်တောက်နဲ့ညီမျှတယ်ဗျစပင်းဇောက်တောက်ဆိုပါဆိုဇောက်တောက်ဆိုတာဇောက်ရဲ့နာမည်ပေါ့ဒီနာမည်ကိုဖော်ပြတဲ့အတွက်ကြောင့်မလို့သူ့ကို title bar လို့ဆိုပြီးတော့သုံးကြပါတယ်နောက်တော့ဒီ bar ပေါ့ဒီ bar တန်းဒီ bar တန်းကကြတော့ဒါ formula bar တန်းလို့ခေါ်ပါတယ် formula bar တန်းဆိုတာကျွန်တော်ဒီ exit ကွက်ထဲမှာကျွန်တော်ကနေတန်ချာတွေတွက်လာရမယ်ချက်လက်တွေကိုဒီမှာနေပြီးတော့ formula လေးနဲ့ပြန်ပေးမယ်ဖြစ်တဲ့အတွက်ကြောင့်မလို့သူ့ကွန်ကိုကြတော့ formula bar လို့ခေါ်ပါတယ်ဗျနောက်တစ်ခုကဒီဖက်ကောင်ကြတော့ပုံနီးလို့ခေါ်ပါတယ်ဆိုကြပါစို့ကျွန်တော်ဒီမှာဆေးကွက်တစ်ကွက်ထောက်လိုက်တာနဲ့ဒီဆေးကွက်ဒီဘယ်နေရာရောက်နေတယ်လဲဒီဆေးကွက်ကိုနာမည်အဖြစ်ပြပေးမယ်ဆိုတော့ဒီကောင်ဒီ B နဲ့ဖိုးကြမှာရောက်နေတဲ့ကြောင့် B4 ဆိုပြီးတော့အမည်အဖြစ်ပြပေးတာကိုကျွန်တော်ဒါကိုနီးပေါက်အမည်ကိုဖော်ပြတဲ့အတွက်ကြောင့်မလို့ဒီလိုခေါ်ပါတယ်နောက်တစ်ခုကကြတော့ဒီ ABCDEF စရှိတဲ့အပြင်ဒီအခရာတွေကကြတော့ဒီအခရာရဲ့ဒီအောက်ဖက်ကိုစီးဆင်းသွားတာကြတော့ကျွန်တော် column ဆိုပြီးသုံးပါတယ် column တွေဒီအောက်က column တွေဒါဒီ column တစ်ခုပါဒါဒီ column ဒါဒီ column စရှိတဲ့အပြင်ဒါဒီအောက်ကိုဆင်းသွားပြီး column ဖြစ်ပါမယ်1 2 3 4 5 6 9 10 11 12 13 စရှိတဲ့အပြင်ဒီဖက်ဘေးကိုသွားတဲ့ကောင်တွေကြတော့ rule လို့ခေါ်ပါတယ်ဗျဒါရဲ့ rule တွေပေါ့ two question ဒီဖက်ဒီဖက်ဟိုသွားတဲ့ကောင်တွေကြတော့ rule ဒီကောင်ကြတော့ column rule နဲ့ column တို့ရဲ့စုံမှတ်ကိုကြတော့ဒါကိုကြတော့ say word တွေလို့ခေါ်ပါတယ်ဒါတစ် question ဒီ say word တွေပါsay word တွေဆိုတော့ဒီကနေဒီကိကိုဆုံးတဲ့အတွက်ကြောင့်မလို့ B နဲ့ 2 နဲ့ဆိုတဲ့အတွက်ကြောင့်မလို့ဒီကောင်ဒီ B2 ဆိုပြီးမြည်ရတဲ့ဒါ say word တူပါဒီကောင်ဒီ A နဲ့ 2 နဲ့ကြားမှာရှိတဲ့အတွက်ကြောင့်ဒီကောင် say word ဖြစ်တဲ့အတွက်ကြောင့်မလို့ဆုံးမကြကဒါဒီ A2 ရဲ့ say word လို့ကျွန်တော်သတ်မှတ်နိုင်ပါတယ်ဆိုတော့ဒီကောင်က say word ကိုဒီလို selection base ဆိုပါဆိုဒါဆိုလို့ရှိရင်အထက်မှာ say word တွေအများကြီးပါလာတယ်ဆိုလို့ရှိရင်အဲ့ဒါကိုကြတော့ range လို့ခေါ်ပါတယ်ဗျဟုတ်ပြီအဲ့ဆိုလို့ရှိရင် column ကိုလည်းသိပြီ row ကိုလည်းသိပြီ say word ကိုလည်းသိပြီ range ကိုလည်းသိပြီဆိုလို့ရှိရင်ဒါဒီခေါ်ဖို့ကဒီတိုင်းလေးချီမှာကျွန်တော်ခေါ်ပြီးသွားမှာပဲအောက်ဘက်မှာရှိရကြတော့ဒါတွေကြတော့ C1 C2 C3 ဆိုတာကြတော့ဒါကတော့စာမျက်နှာနံပါတ်တွေပါစာမျက်နှာနံပါတ်တွေဆိုတာဒီပုံ1တစ်ခုမှာစာမျက်နှာကိုဘယ်လောက်ယူရှင်းမလဲယူနိုင်တဲ့စာမျက်နှာတွေကိုကျွန်တော်ဒီမှာထပ်တိုးလို့ရပါတယ်ဘယ်လောက်ယူမလဲယူနိုင်တဲ့စာမျက်နှာ C ကို C1 C2 C3 စသဖြင့်အဲ့စာမျက်နှာတွေကိုချက်တလောက်တိုးနိုင်ချက်တလောက်တိုးရှင်းနိုင်ပါတယ်ဟုတ်ကဲ့ဒီရှိကိုဘယ်လိုနာမည်ပေးရတယ်လဲဘယ်လိုပြရလဲဆိုတော့ရှိတဲ့ခက်စားနောက်တဲ့ခက်စားတွေမှာပဲပို့ပြပေးပါမယ်တစ်ခုကတော့ကျွန်တော်ဒီဘက်scroll bar ပါ scroll bar ဆိုတော့ဒီစာမျက်နှာတွေကြီးနဲ့စာတွေများလာတဲ့အခါမှာဒီကောင်တွေကအပေါ်ရောက်သွားပြီဆိုလို့ရှိရင်ဘေးကိုဆွဲချဖို့အတွက်ဒီမှာ scroll bar တွေပါပါတယ် scroll bar တွေကိုအပေါ်တန်းအောက်ချကျွန်တော်လောက်လို့ရပါတယ်ဒီမှာပါသလိုဒီဘက်မှာလည်းကျွန်တော်ပါပါတယ်
ဘာလေးသုံးတဲ့ပြီဆိုလို့ရှိရင်တော့ဒီမှာကတော့ zoom ပါဒီ AC မှာ3 နဲ့ zoom ရှင်းနေဆိုလို့ရှိရင်တော့ဒီကောင်ကို zoom တက်မယ်နောက်ပြီးတော့ zoom ရှော့မယ်မြင်ကွက်တွေကိုအခြေရှိမယ့်အတွက်ပါပါတယ်နောက်တစ်ခုဒီ back ကကြတော့ preview ပေါ့ဒီစာမျက်နှာအနေထားကိုဘယ်လိုပုံစံမျိုးနဲ့ကြည့်မလဲဘယ်လိုအနေထားနဲ့ကြည့်မလဲဆိုတာကိုစာမျက်နှာအနေထားကိုကြည့်ဖို့အတွက်ဒီမှာ page view လေးထည့်ထားပါတယ်ဒါဆိုရင်တော့ကျွန်တော်တို့ဒီ exit ရဲ့အခေါ်အဝေါ်တွေကိုဒီလောက်ဆိုတော့နားလည်နိုင်တော့ပါပြီဆိုတော့ကျွန်တော်ဒီကောင်ဒီ web box ကြီးတစ်ခုလုံးပေါ့ဒါ web box လို့ခေါ်တာပေါ့ဒီကောင်ကပါတော့ web box ရဲ့ချီရပေါ့ဆိုတော့ဒီ web box ကိုကျွန်တော်တို့ဒီ web box ဖွင့်ထားလို့ဒီတိုင်းမြင်နေရဒီမှာ minimize ကိုခဏလောက်ကြည့်အောင် minimize ကိုလောက်လိုက်တော့အပြင်ကျွန်တော်တို့ဘယ်ရောက်သွားလဲဆိုတော့ဘာမှမရှိတော့ဘူးတိုးတိုးလေးပဲဒီနေရာမှာ box 2ဆိုတဲ့နေရာလေးမရှိတော့ဆိုတာကျွန်တော်တို့ကဒီမှာခဏပိတ်ထားလိုက်တာဒါပေါ့ဝင်နောက်တစ်ခုက box လုပ်နေရင် box 2 box 3တိုက်စီတဲ့အပြင်ကျွန်တော်တို့ယူလို့ရနေပါမယ်ပြန်ပြီးတော့မြင်ခွင့်ရှိလိုက်ရင်ဒီ box ကဒီနေရာကိုပြန်ရောက်လာပါလိမ့်မယ်ဒါဆိုရင်တော့ကျွန်တော်ဒီ web box တစ်ခုလုံးရဲ့အခေါ်အဝေါ်တွေကိုနားလည်နိုင်တော့ပြီလို့ထင်ပါတယ်ဗျာအားလုံးကျေးဇူးတင်ပါတယ်